ုံးတက်ပြတ်မှုတွေဖြစ်ပွားရတာကနေအာဖရိကရဲ့စင်ကာပူလို့သတ်မှတ်ကျင်ခံရတဲ့ရဝန္ဒနိုင်ငံ1962ခုနှစ်ပြင်တဲ့အုပ်ချုပ်မှုကနေပယ်ဂျီယန်အကူအညီနဲ့ရဝန္ဒနိုင်ငံဟာလက်လက်ရေးကြခဲ့ပြီး1944ခုနှစ်မှာလူမျိုးတုံးတက်ပြတ်မှုကြီးရဲ့ဖြစ်ပွားခဲ့ပါတယ်ဒီလူမျိုးတုံးတက်ပြတ်မှုကြီးဟာပူတူလူမျိုးနဲ့ဆူစီလူမျိုးကြားဆက်ဆံရေးတင်းမာမှုတွေကနေစပြီးရပ်ပေါင်း100ကျော်ရွေးချောင်းစီရဲ့လူတက်ပွဲကြီးလည်းဖြစ်ပါတယ်အဲ့ဒီလူတက်မှုကြီးကိုနောက်ကံ background ယူပြီးတော့ကျွန်တော်တို့နဲ့ရင်းနှီးပြီးကမင်းသားကြီးတူဦးဖြစ်တယ်။ Iron Man ရဲ့တငယ်ချင်းဒွန်ချီတဲ့ပါဝင်တဲ့ Hotel Rwanda ဆိုတဲ့ဇာတ်လမ်းကိုနောက်လေးခုနှစ်မှာရကူးခဲ့တာဖြစ်ပါတယ်။ချောက်ချင်ချစ်ပရိသတ်ကြီးအနေနဲ့ဒီဇာတ်ကားကိုကြည့်ပြီး1944တုန်းကဖြစ်ခဲ့တဲ့လူတက်မှုကြီးကိုကိုယ်တိုင်ပုံပေါ်စဉ်းစားလို့ရပါတယ်။ပူတူလူမျိုးစုရဲ့တမန် Junior Hyper Remana ပြီးတာလေ။ဒီရင်ပြချခံရပြီးပူတူနဲ့ဒွန်ချီတာတွေ့ကြုံပြီးတက်ပြမှုကြီးကပုံပြီးပြင်ထန်လာခဲ့ပါတယ်။အဲ့ဒီလိုလူတပ်ပွဲကြီးခရထမှုကြီးကိုလက်ရှိတမရပေါ်ကဂမ်ဘီယာဆိုရင်2009ခုနှစ်ကစပြီးတနင်္ဂနွေလုံးကိုစစ်အာဏာနဲ့ဆင်းချုပ်လိုက်ပါတယ်။အတိုက်အခိုက်တွေရှိတော့ညာလဲပေါ်ကဂမ်ဘီရဲ့စိုက်ပျိုးရေးကိုအဓိကထားတဲ့စီးပွားရေးပြုပြင်ပြောင်းလဲမှုများကြောင့်တိုင်းတူစီသားတို့ရဲ့ချစ်ကွန်မှုကိုရရှိပြီး2038ခုနှစ်ထိပေါ်ကဂမ်ဘီကတမရအဖြစ်ရွေးချယ်ခံရသူတွေဖြစ်ပါတယ်။ပေါ်ကဂမ်ဘီက2009ခုနှစ်တမရဖြစ်ပြီးရနောက်ပိုင်းရဝန္ဒနိုင်ငံဟာ2020ခုနှစ်ရောက်ရင်ဒီပညာကိုဦးစားပေးတဲ့လူလက်တန်းစားနိုင်ငံဖြစ်ရမယ်လို့လည်းပြောကြောင်းယူနေတာတို့ဖြစ်ပါတယ်။ဒီကမူနိုင်ငံရဲ့ခြေလမ်းတက်ကိုအမိလိုက်တဲ့နေရာမှာလဲဒီပညာပိုင်းနဲ့စီးပွားရေးကိုလိုက်ရုံမကပဲအာဖရိကရဲ့ Green Garden လို့ခေါ်တဲ့ဥယျာဉ်မြို့တော်ကိုနိုင်ငံတော်ဝန်ဖြစ်လာဖို့ Green Economy ကိုနှိမ့်သိမ်းလှုပ်ဆောင်မှုတွေလည်းပြုလုပ်နေတဲ့နိုင်ငံဖြစ်ပါတယ်။အဲဒီလိုပြုရင်ပြောင်းလဲမှုတွေကြောင့်ရဝန္ဒနိုင်ငံဟာကမ္ဘာပေါ်မှာ29နိုင်ငံမြောက်အာဖရိကရဲ့ဒုတိယအမြောက်စီးပွားရေးလုပ်ရတာအလွယ်ကူဆုံးနိုင်ငံဖြစ်လဲသတ်မှတ်ခြင်းခံရပါတယ်။ရဝန္ဒနိုင်ငံရဲ့သမရပေါ်ကဂမ်ဘီရဲ့2000ခုနှစ်တုန်းကကျွေးကြော်မှုတွေကအောင်မြင်ခဲ့တာဆိုတာကိုတော့ယခုလက်ရှိရဝန္ဒနိုင်ငံဘလူအခြေအနေမျိုးတွေနဲ့ရပ်တည်နေတယ်ဆိုတာကိုကျွန်တော်တက်ဆက်သွားမှာဖြစ်ပါတယ်။ရဝန္ဒနိုင်ငံဟာအာဖရိကတပ်ရဲ့အသေးဆုံးနိုင်ငံတွေထဲကနိုင်ငံဖြစ်ပြီးတော့အာဖရိကတပ်ရဲ့အလဲကောင်တဲတဲမှာတည်ရှိရတယ်ဖြစ်ပါတယ်။ရဝန္ဒနိုင်ငံကိုမျိုးလုံးနဲ့မြင်အောင်ပြောရမယ်ဆိုရင်တော့ရဝန္ဒနိုင်ငံဟာတောင်တွေထူးထူးတဲ့နိုင်ငံဖြစ်ပြီးတော့နိုင်ငံရဲ့နေရာတော်တော်များများဟာရခင်းထူးထူးကြီးရှိတယ်။တောင်တန်းကြီးများနဲ့ဝန်းရံလာပါတယ်။ရဝန္ဒနိုင်ငံရဲ့လွတ်တော်ကြီးရမှာဆိုလို့ရှိရင်လေဥပဒေပြုအထက်လွတ်တော်နဲ့တရားသူကြီးလွတ်တော်အဖွဲ့ဥပဒေပြုအောက်လွတ်တော်ဆိုပြီးလွတ်တော်နေရရှိရာလွတ်တော်အဖွဲ့64ရာခိုင်နှုန်းမှာအမျိုးသမီးလွတ်တော်အမှန်များဖြစ်ကြပါတယ်။ရဝန္ဒနိုင်ငံရဲ့အနောက်မြောက်ဘက်မှာလည်းတာယာတရိတ်ဇာတ်တမျိုးဖြစ်တဲ့ခေါရီလာတွင်နေထိုင်တဲ့ပေ8000ကနေ10000လေးမြင့်တဲ့တောင်တန်းကြီးတစ်ခုရှိတာကဘာလက်ခီးတော်တွေအတွက်စိတ်ဝင်စားတဲ့အင်အားတင်ရလေးဖြစ်ပါတယ်။တကယ်လို့တင်ဟာခေါရီလာတွေအကြောင်းကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တင်ကိုယ်တိုင်အလဲတော်ပြီးလေ့လာလို့ရပါတယ်။ဒီစေစုံနဲ့နောက်ပိုင်းမှာရဝန္ဒနိုင်ငံရဲ့စေဝါဆိုင်ရာအထောက်အပံ့တွေကလည်းတိတုကျမ်းမာရေးကာကွယ်ဆောက်ရှောက်ရေးမှုတွေကမျှော်လင့်ထားရတဲ့ပုံပြီးတိတတာတိုးတက်လာတာကိုလည်းတွေ့ရပါတယ်။ရဝန္ဒနိုင်ငံသားတွေရဲ့60ရာခိုင်နှုန်းကျော်ကျော်ကစေဝါများအတွက်အာမခံရေးတွေရရှိပြီးသားလည်းဖြစ်ပါတယ်။ရဝန္ဒနိုင်ငံရဲ့ထုတ်ကုန်တစ်ခုဖြစ်တဲ့ coffee မှာဆိုလို့ရှိရင်လည်းနာမည်ကြီးနိုင်ငံတွေဖြစ်တဲ့ဘရာဇီး၊အီသီယိုးပီးယား၊နီဂရို၊ကော့စတာရိုက်စသဖြင့်နိုင်ငံတွေနဲ့ရေပောင်တန်းနိုင်ပြီးတော့ရဝန္ဒနိုင်ငံရဲ့ရဝန္ဒနိုင်ငံရဲ့ထုတ်ကုန်တစ်ခုဖြစ်တဲ့ coffee မှာဆိုလို့ရှိရင်လည်းနာမည်ကြီးနိုင်ငံတွေဖြစ်တဲ့ဘရာဇီး၊အီသီယိုးပီးယား၊နိုင်ဂျီးရီးယား၊ကော့စတာရိုက်အစရှိတဲ့နိုင်ငံတွေနဲ့တော့အချင်းပေါင်းတန်းနိုင်ပါတယ်။ရဝန္ဒနိုင်ငံရဲ့မဲနက်တဲ့ coffee ဈေးတွေနဲ့တတိအနှံ့အယားတွေရှိတော့အမှုန့်များတော့ဆိုလို့ရှိရင်ကမ္ဘာအနှံ့အပြားမှာလည်းဒုတိယများလာကြပါတယ်။အာဖရိကနိုင်ငံတွေတဲကတနိုင်ငံဖြစ်တဲ့ရဝန္ဒကဒီဂျစ်တယ်ပိုင်းဆိုင်ရာတော်လှန်မှုကိုလည်းဒုံလုံးလေးအရာပြောင်းလဲပြီးတော့ပြည်သူလူထုကိုချက်ပြနိုင်ခဲ့ပါသေးတယ်။အကုန်အတွက်ကြီးညာချက်တွေ၊ရင်ကျော်ပိုင်းဆိုင်ရာပြစ်ဒဏ်တွေစီးပွားရေးဆိုင်ရာမှုပုံတင်မှုများကိုအွန်လိုင်းကနေအကုန်လုံးဆောင်နိုင်အောင်ဆောင်ရွက်ပေးနိုင်တဲ့နိုင်ငံတစ်နိုင်ငံလေးဖြစ်ပါတယ်။ကမ္ဘာအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်တစ်ခုအရဥရောပနိုင်ငံတွေကဆိုရင် 3.4 တန်လောက်ရှိတဲ့ plastic ကြိုကြိုအိတ်တွေကိုကမ္ဘာအနှံပြမှာဆွတ်ပစ်ပစ္စည်းတွေပြည့်ပြည့်ကြပြီးထိုအမှတ်တွေကနေအန္တရာယ်ရှိလာတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေထုတ်လုပ်မှုတွေဖြစ်လာတာကြောင့်ရဝန္ဒနိုင်ငံက2009ကစပြီးတော့ကမ္ဘာမှာပထမဦးဆုံးနိုင်ငံဖြစ်ပလတ်စတစ်အလွယ်တကူစပြည့်မှုတွေကိုပြင်းပြင်းထန်ထန်တားမြစ်ပြီးဥပဒေပြုပြဋ္ဌာန်းတော်ကိုလည်းပြင်ရပါတယ်။ကျွန်တော်အရှိန်မှာပြဆက်ထားတဲ့အတိုင်းပဲရဝန္ဒနိုင်ငံဟာတောင်တွေထူးထပ်တဲ့နိုင်ငံဖြစ်ပြီးတော့ကက်ဆယ်ရန်ဘီမီတောင်ကဆိုလို့ရှိရင်အမြင့်ဆုံးမီတောင်ဖြစ်ပါတယ်။ထိုမီတောင်မှာ4519မီတာအမြင့်ရှိပြီးဗီရန်ဂါတောင်တွေကြားထဲမှာရှိရတယ်ဖြစ်ပါတယ်။ခီကာလီဟာရဝန္ဒနိုင်ငံရဲ့မြို့တော်ဖြစ်ပြီးတောင်တွေထူးထပ်တဲ့မြို့တစ်မြို့လည်းဖြစ်ပါတယ်။နောက်တစ်လရဲ့စနေနေ့တိုင်းမှာပြည်သူလူထုတိုင်းတန်ရှင်းရေလှုပ်ကြရမယ်ဆိုတဲ့တသမတ်တဲ့အချင်းစင်းကိုချမှတ်ထားတာကြောင့်ခီကာလီယာအတန်ရှင်းဆုံးနေမည်ဖြစ်တယ်လို့နိုင်ငံတော်ဝန်ကနိုင်ငံအသီးသီးကသတ်မှတ်ထားတာဖြစ်ပါတယ်။ကျွန်တော်တင်ဆက်ထားတဲ့အကြောင်းအရာတွေကဆိုလို့ရှိရင်ယခုလက်ရှိရဝန္ဒရဲ့တည်နေတဲ့အနေအထားတွေဖြစ်ထားတာကြောင့်အ
အာဖရိကရဲ့စင်ကာပူလို့တက်မှတ်ချင်ခံရတာလည်းရှုံမားပဲမရှိရဘူးသိရပါတယ်။အခုလိုစိတ်ဝင်စားစရာဗီဒီယိုနဲ့အသိပညာတို့ကောင်းတဲ့ဗီဒီယိုတွေကိုဆက်လက်ဆောင်ရည်ကြည့်ရှုဖို့ကျွန်တော်ရဲ့အတင်ချေ Facebook Page ကို Like and Share လုပ်ပြီးတော့အတင်ချေ YouTube Channel ကိုလည်း Subscribe လုပ်ဖို့ခိတ်ခေါ်လိုက်ရပါတယ်ခင်ဗျာ။